ကျင်းစိုးတယောက်ကျူးတွေကိုကြော်ဖို့သူတို့အပိုင်ကန်နေတဲ့မြို့တွေကကျူးတွေကိုဖျက်နေပါတယ်။တခြားစိန်ခေါ်မှုတွေကိုမကြော်နိုင်တော့တဲ့ကျင်းစိုးကကြော်စရာမရှိတော့ကျူးတွေကိုလိုက်ပြီးကြော်ရတော့တာပေါ့။အာနာသိန်းကစားကမန္တလေးကကျူးတွေကိုစပြီးကြော်တယ်။နောက်ပိုင်းပြင်ဦးလွင်ကမြေကွက်တွေကိုကျူးဆိုပြီးကြော်ပြန်ပါရော။အဲဒီနောက်မကွေးကကျူးတွေကိုထပ်ပြီးကြော်လာခဲ့တာ။ဟောအခုတော့ရန်ကုန်ကိုတော့ရောက်လာခဲ့ပါပြီ။ပြီးခဲ့တဲ့ရက်ကပဲရန်ကုန်လိုင်သာယာကကျွန်းပြီးရွာမှာကျူးဆိုပြီးဖြိုလိုက်ဖျက်လိုက်တာဗုဒ္ဓဘာသာဝင်တွေကိုးကွယ်တဲ့ဖျားယုတ်ပွားတော်တော်ကျူးဖြစ်ရပါကောလားအရင်ကကျူးရက်ကွက်ကျူးအိမ်ရဒီလောက်ပဲကြားဘူးလားဟောအခုတော့ကျူးဖျားပါအစ်စ်ပေါ်လာခဲ့ရတော့တာပါပဲကျင်ဆိုးကျင်ဆိုးကျင်ဆိုးဆိုတာကမလုံရဲတာဘာမှမရှိဘူးဆိုပြီးတိုင်းပြည်ပျက်ရန်လာတဲ့ပြည်လုံးကျော်လူမိုက်ဆိုတော့ဖျားရဲ့တရားရဲ့ဘာရဲ့ညာရဲ့မသိတာတိတ်တော့မဆန်းလာပါဘူးဒါပေမဲ့ကျင်ဆိုးကသူ့မိမတူတူမလှကိုတော့လွတ်ကြောက်ရတာတူတူမလှဆိုတာကလည်းကျင်ဆိုးထက်သွားတန်းပူတာတော့သွားနဲ့ခုတ်တက်လို့ရပုကျင်ဆိုးခမညာကြောက်ရရှာတာဘလောက်ထိကြောက်ရလဲဆိုတော့ကျင်ဆိုးကအိမ်မှာဆိုတူတူမလှကိုကျူဖရကျူဖရနဲ့လက်အုပ်လေးချီရတာဒီတော့တတိုင်းပြည်လုံးကိုဒုက္ခလိုက်ပေးနေတဲ့ကျင်ဆိုးကသူ့မိမတူတူမလှကိုအစာမချေဖြစ်တာပေါ့အခုလေကျင်ဆိုးကကျူဖျားကိုဖျက်တာအလကားတော့မဟုတ်လာဘူးကျူဖျားကျူဖျားနဲ့လက်အုပ်ချီနေရတဲ့ကျူကျူမလကိုအစာမချေတဲ့ကျင်ဆိုးတယောက်ကျူဖျားကိုမနိုင်နေသမျှကျူဖျားကိုသာဂေါ်နဲ့ဂေါ်ပြီးရရချေရတော့တာခင်ဗျာ